ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ DeFi Render ကိုသုံးပြီးတော့ Interior Scene တွေကိုဘယ်လိုမျိုး Lighting ပေးလို့ရလဲဆိုတာကို sharing လုပ်ပေးမှာဖြစ်ပါတယ်။အဲ့တော့အရင်ဆုံးကဒီ Lighting ပေးတဲ့အချိန်မှာသိထားမှာ Light Balance ပေါ့နော်။အဲ့တော့ Light Balance မှာသူအဓိက Lighting 3မျိုးပါတယ်။အဲ့တစ်ခုကတော့ Main Light ပေါ့နော်။နောက်တစ်ခုကကြတော့ Fade Light ဖြစ်ပြီးတော့နောက်ဆုံးတစ်ခုကတော့ Mood Light ပေါ့။အဲ့တော့ main light ဆိုတာကြတော့ဒီ scene တစ်ခုလုံးမှာအလင်းဆုံးအရာပေါ့နော်ဥပမာဆိုရင်ဒီကျွန်တော်တို့၄ scene တစ်ခုလုံးမှာဆိုရင်အပြင်မှာရှိတဲ့ sun နဲ့ sky ပေါ့နော်အဲ့တော့ဒီကောင်တွေက main light ဖြစ်မယ်ဘာလို့ဆိုတော့သူတို့ထပ်ပို့ပြီးတော့လင်းတဲ့အရာမရှိဘူးအဲ့တော့ main light တစ်ခုပေးလိုက်ပြီးဆိုတော့ ਨੇ သူကဘာကို provide လုပ်ပေးလဲဆိုတော့ဒီ highlight နဲ့ shadow ပေါ့နော်အလင်းပိုင်းနဲ့အမှောင်ပိုင်းကိုသူက define လုပ်လိုက်တယ်ပေါ့အဲ့တော့ fade light ကကြတော့ main light ကြောင့်ဖြစ်လာတဲ့ shadow area တွေမှာဒီ material details ကိုပို့ပြီးတော့ပေါ်အောင်လို့သူကနည်းနည်းလေး fade လုပ်ပေးတဲ့သဘောပဲဖြစ်တယ်။အဲ့တော့ဒီထားမှာ fade light ဒီ main light ထက်ကျော်ပြီးတော့ပေးလို့မရအောင်ဘောနော်။အဲ့တော့သူကပပလေးပဲ fade လုပ်ရုံပဲ။ခုနပြောသလို shadow area လေးနည်းနည်းလေးပေါ်အားရိုက်ပေါ့။ဥပမာဆိုရင်ဒီမှာဆိုရင်ဒီအခန်းထဲကခုနက main light တခုတည်းပေးထားတော့မှောင်နေတယ်။အဲ့တော့ fade light ထပ်ပြီးတော့ဖွင့်လိုက်တယ်ပေါ့ဒီမှာဆိုရင် interior light တွေပေါ့နော် interior light တွေဖွင့်လိုက်တဲ့အခါကျတော့ခုနကမှောင်နေတဲ့နားလေးနည်းနည်းလေးပို့ပြီးလင်းလာတယ်အဲ့တော့အဲ့ဒီ area မှာရှိတဲ့အမှောင်ပိုင်းမှာရှိတဲ့ material တွေပို့ပြီးတော့ပေါ်လာတယ်ပေါ့နော်အဲ့တော့ fade light ရဲ့တောင်ရတာပဲနောက်ဆုံးတစ်ခုကတော့ mood light ပေါ့နော် mood light ကကျတော့ဘာလဲဆိုရင်သူကဒီ scene တစ်ခုရဲ့ mood ကိုပေးတာပေါ့ဥပမာဆိုပါစို့ပထမဆုံးကကျတော့ကျွန်တော်တို့ main light နဲ့ fade light နဲ့ပဲရှိတဲ့အချိန်ကျတော့အခန်းကဘာမှ mood မရှိဘူးဖြစ်နေတယ်ပေါ့နော် flat ဖြစ်နေတယ်ဘာမှခံစားချက်မရှိဘူးဖြစ်နေပေါ့နော်အဲ့ဒါအောင်မှသူက mood light လေးထည့်ပြီးတော့ဒီမှာအဝါရောင်လေးထုံးလိုက်တဲ့အခါကျတော့ဒီခန်းကပို့ပြီးတော့ one ဖြစ်တယ်ပို့ပြီးတော့နှွေးရယ်ဆိုတော့ဒီ feeling လေးတစ်ခုဒီ mood လေးတစ်ခုကိုသူက provide လုပ်ပေးတယ်ပေါ့နော်အဲ့နောက်တစ်ခုသိထားမှာ light ratio ပေါ့နော်အဲ့တော့ light ratio မှာကျတော့သူကဘာလဲဆိုရင်အဓိက main light နဲ့ fade light နဲ့အချိုးချတာပေါ့နော်အဲ့တော့ခုနကပြောခဲ့သလိုပဲ main light ကတော့အမြဲတမ်းအများဆုံးဖြစ်ရမယ်စင်းတစ်ခုလုံးမှာ main light ထပ်ပို့ပြီးတော့လင်းတဲ့ကောင်မရှိဘူးเนาะ main light ကလင်းဆုံးပိုင်းဖြစ်ရမယ်အဲ့တော့ main light နဲ့ fade light နဲ့အချို့ကစားခြင်းအပြင်ဒီပုံရဲ့ lighting ကပြည်ပြည်လေးပဲဖြစ်မလားဒါမှမဟုတ်ခက်ကြမ်းကြမ်း contrast ကြမ်းကြမ်းပဲဖြစ်မလားဆိုတဲ့ဟာကိုဒီ define လုပ်လို့ရတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့က interior light တွေ setup ပြီးလုပ်တဲ့ခါကျရင် main light fade light mood light ပေါ့เนาะအဲ့ဒီ lighting သုံးခုကိုတေချာလေး balance လုပ်နိုင်မှာတကယ်ကောင်းတဲ့ပုံတစ်ပုံထွက်လာတယ်ပေါ့အဲ့တော့ scene preparation မှာအရေးကြီးတာတော့ခုနကပြောတဲ့ဒီ lighting တွေပေါ့နော်အဲ့တော့ဒီမှာ main light အတွက်နေရာရှိရမယ်ပြီးွားရင် interior light တွေရှိရမယ်ပေါ့နော်ပြီးတော့ mood light အတွက်ဒီမှာ wall lamp တို့ motive lamp တွေလေးထည့်ထားပေးဖို့လိုတယ်ကျန်တာကတော့ detail modeling တွေလိုတယ်ပေါ့နော်အဲ့တော့ modeling မှာဒီလိုမျိုး detail တွေပါလေလေအဲပို့ပြီးတော့ realistic ဖြစ်လေပေါ့နော်ဒါကတော့အချိန်ရရသလိုထည့်ဝိုင်းပို့ပြီးကောင်းတယ်အဲ့တော့ဒီဟာရပါပြီဆိုရင်ထုံးစံတိုင်းပဲ D5 ကိုပို့တော့မယ်ဆိုတော့ကျွန်တော်တို့ကဒီကလုတ်လေးကိုနှိပ်လိုက်မယ်အဲ့တော့ 3D Master Camera တွေကို D5 ကိုပို့ခြင်းလဲဆိုရင်ဒီကင်မရာလေးကိုနှိပ်လိုက်တယ်ဆိုရင် D5 ထဲကိုဒီကကင်မရာရောက်သွားမယ်အဲ့တော့ D5 ထဲမှာကြည့်မယ်ဆိုရင်ဒီမှာ VRA Camera 1ဆိုပြီးဝင်နေပြီပေါ့နော်တော့ click နှိပ်လိုက်ပြီးတော့ကင်မရာထဲမှာအဲဒီမှာနေရံကွယ်နေတော့ဒါ clipping နဲ့လောက်အောင်အဲ့တော့ပြီးရင်အရင်ဆုံးလုပ်ရမယ့်ဟာကကင်မရာထဲမှာ auto exposure ကိုပိတ်ဖို့လုပ်ရမှာเนาะကျွန်တော်တို့ကဒီ auto exposure ကိုသုံးမှာမဟုတ်ဘဲနဲ့ manual adjust လုပ်မှာအဲ့တော့သူ့မှာတော့ဒီ main light ကတော့ထည့်ပြီးသားပေါ့ environment ထဲမှာဒီ geo and sky ရှိတယ် hr တိုင်းရှိတယ်ပေါ့နော်အဲ့တော့အဲ့ဒီမှာအရင်ဆုံးမှားနိုင်တာကဘာလဲဆိုရင်ဒီနေလမ်းကြောင်းကိုဒီလိုမျိုးအခန်းထဲကိုပေးလိုက်တယ်ပေါ့တဘောကနေကိုတိုက်ရိုက်ကြည့်ဒီလိုမျိုးပေးဝင်လိုက်တယ်ပေါ့နော်အဲ့တော့ဒါကို runner ချကြည့်တဲ့ခါကျရင်ဒီလိုမျိုးထွက်လာတယ်အဲ့တော့ဒီလိုလုပ်တဲ့အချိန်အဖြစ်ခုနကပြောတဲ့ဒီ fade light တို့ mood light တို့ကလုတ်เสียအလုတ်လုတ်เสียနေရာမရှိတော့ဘူးပေါ့တခန်းလုံးကဒီဟာနဲ့ပြည့်ပြီးတော့ဒါနဲ့လင်းနေတဲ့အတကြောင်မလို့ဂျန်နဲ့ light တွေအတွက်နေရာမရှိတော့ဘူး။နော်အဲ့တော့အမြဲတမ်းသတိထားမှာပါ main light တွေထိုးတဲ့အခါကျရင် fade light နဲ့ mood light အတွက်ကို
နေရာပေးဖို့လိုတယ်အဲ့တော့ဒီလိုမျိုးဓာတ်ရကြီးပေးတဲ့ဟာမျိုးကိုတက်နေတဲ့လောက်ရှောင်းအဲ့တော့ကောင်းတာကတော့ဒီလိုမျိုးနေကိုလွှဲပြီးတော့ထိုးလိုက်ပေါ့နော်အခန်းထဲကိုနေကိုပေးမဝင်တော့ဘူးအဲ့တော့ဒုတိယအရေးကြီးတဲ့တစ်ချက်ကကြတော့ဘာလဲဆိုရင်ဒီ exposure ပေါ့နော်exposure ကိုကျွန်တော်တို့က main light ထိုးပြရတယ် exposure ကိုဒီလိုမျိုးလင်းလင်းသွားလုပ်လိုက်တယ်တခန်းလုံးလင်းနေအောင်ချိန်လိုက်တယ်အဲ့ဒါဆိုရင်လေ runner ချကြည့်လိုက်ရင်ဒီလိုမျိုးထွက်လာအဲ့တော့ तू ကတခန်းလုံးကဒီ main light နဲ့နေအကုန်လင်းနေရဖြစ်တဲ့ကြောင်မျိုး तू လဲခုနလိုပဲ fade light တွေမှုလိုက်တယ်အလုံးလုံးဆရာနေရမှာရှိအဲ့တော့ကျွန်တော်တို့က exposure ကိုချိန်မယ်ဆိုရင်ဖြစ်တင်တာကဒီလို lighting ठी ရဲ့နားလောက်လေးပဲဗောနော lighting ठी ရဲ့နားလောက်လေးကိုပဲ exposure အမှန်ရအောင်ချိန်ရပြီဗောနော်ဥပမာဆိုပါစို့အဒီနားလောက်လေးလင်းသွားပြီဆိုရပြီကြံတဲ့နားတွေမှောင်နေတဲ့နားတွေဟာ fade light ကအလုံးလုံးနေမယ်အဲ့တော့ main light ကို G1 sky မသုံးမဲ့နဲ့ HDR နဲ့သုံးကြည့်လို့လည်းရတယ်အဲ့တော့ HDR နဲ့သုံးမယ်ဆိုရင်တော့ exposure လေးကနားလို့ပြန်ပြီးတော့ adjust လုပ်ဖို့လိုတယ်။အဲတခန်းလုံးလင်းစရာမလိုဘူးနော်။ခုနကပြောသလိုဒီ lighting ठी ရဲ့နားလေးပဲပရင်းပေါက်နားမှာ lighting ठी နေတဲ့နေရာလေးပဲတေချာချိန်လိုက်ရပြီ။ပြီးရင် runner charge ပေါ့။ဒီ main light ကို HDR နဲ့သုံးတာနဲ့ G1 sky သုံးတာနဲ့ဆိုရင်တော့ HDR နဲ့သုံးတာတော့ပိုပြီးတော့ realistic ဖြစ်တယ်ပေါ့နော်။ G1 sky ကြတော့ quality နည်းနည်းလေးလိုတာပေါ့နော်။အဲ့တော့ဒီမှာတော့ HDR နဲ့ပဲဆက်သွားမယ်။အခု main light ရပြီဆိုတော့ဒုတိယတစ်ခုဖြစ်တဲ့ fade light ကို create လုပ်မယ်။အဲ့တော့ fade light ကိုကြာတော့ကျွန်တော်တို့ကဒီမှာ rectangle light နဲ့ create လုပ်တယ်ပေါ့နော်။အဲ့တော့ pause ဆွဲတင်လိုက်မယ်။အဲ့တော့ fade light ရဲ့ intensity ကိုအချိန်မို့လုပ်တယ်။အခုအနေထားဆိုရင် fade light က main light ထက်များနေပေါ့နော်။များတဲ့အခါကျတော့ပုံမှန်သဘောမကျအောင်ဖြစ်နေ။အဲ့တော့ intensity ကို adjust လုပ်မယ်။ပရိုဖိလိုက်ဖြစ်တဲ့အတွက်ကြောင့်မလို့ခုနပြောသလို shadow area ကိုပဲ focus လုပ်ဖို့လိုတယ် shadow area မှာကိုလိုချင်တဲ့အနေထားတော့ကိုလိုချင်တဲ့လင်အားရပြီဆိုရင်ရပြီပေါ့နော်အဲ့တော့ဒီဘက်ခန်းမှောင်နေတဲ့အတွက်ကြောင့်ဒီဘက်ခန်းထဲမှာတစ်ခုထည့်လိုက်တယ်ပေါ့နော်အဲ့တော့ render ချကြည့်မယ်ဆိုရင်ဒီလိုမျိုးရမယ်အဲ့တော့နောက်ဆုံးတစ်ခုကကြတော့degrade light ပေါ့နော်အဲ degrade light ကြတော့ဒီမှာဆိုရင် wall lamp တွေရှိတယ်အဲ့တော့ဒီမှာ point light ကိုယူပြီးတော့နေရာချမယ်အဲ့တော့သူတို့ရဲ့ intensity ကလည်းအရေးကြီးတယ်ပေါ့နော်ဥပမာဆိုပါစို့ဒီမှာတော့ကျွန်တော်တို့ 0.5 လောက်ပဲပေးတယ်ပြီးတော့ရင်နောက်အရေးကြီးတာကမှုလိုက်မှာအရေးကြီးဆုံးက color temperature ပေါ့နော်အဲ့တော့သူ့ရဲ့မီးလုံးရဲ့အရောင်အရေးကြီးတယ်အဲ့တော့အများသောဖြင့်တော့ဒီ wall lamp နေဆိုရင် temperature က3200ဘုံမို့3500ဝန်းကျင်လောက်ပဲပေးတယ်ပေါ့နော်အဲဒါဆိုရင် main light ကို fade light ကို degrade light ကိုစုံလိုက်ပေါ့နော်အဲ့တော့ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီ effect ထဲမှာ a bloom ကိုနည်းနည်းလေး adjust လုပ်တယ်ပေါ့နော်ဒီ why environment နဲ့မှာ fog ပေါ့နော် fog ကိုနည်းနည်းလေးထည့်မယ်အဲ့တော့အရာကတော့ဒီမှာအဝါသို့မဟုတ်အဖြူပေါ့နော်ဒီနုနုလေးပဲထည့်မယ်ဒီဝိုင်းဒက်စတီကိုနည်းလေးတိုးမယ်အဲ့တော့လိုအပ်တယ်ဆိုရင်တော့ဒီ exposure ကိုနည်းလေးပြန်ပြီးတော့ adjust လုပ်ဖို့လုပ်မယ်အဲ့ပြီးဝိုင်းဒီ effect ထဲမှာ color temperature ပေါ့နော်ဒီ white balance တွေနည်းနည်းလေးပြန်ပြီးတော့ adjust လုပ်မယ်အဲ့တော့ကိုကနည်းနည်းလေးဝါးနေတယ်ဆိုရင်အဝါဘက်ကိုနည်းဆွဲလို့ရတယ်ပေါ့နော်အဲ့တော့ဒါကို runner ချကြည့်ရင်ဒီလိုမျိုးထွက်လာမယ်အဲ့တော့ runner ပြီးွားပြီဆိုရင်ကျွန်တော်တို့က Photoshop မှာ post production လုပ်ဖို့လုပ်မယ်အဲ့တော့ဒီပုံကိုကျွန်တော်တို့ Photoshop ထဲဆွဲထည့်လိုက်တယ်ပေါ့နော်
အဲ့တော့ light ratio မှန်နေဆိုရင်တောင်တောင်ကတိတ်ပြီးတော့မှပြင်စရာမလိုဘူးเนาะ Photoshop ထဲမှာအဲ့တော့ဒီမှာတော့နည်းနည်းလေးတော့ပြင်ပြမယ်အဲ့တော့အရင်ဆုံးကဒီ background ပေါ့เนาะ background ထည့်ကြည့်အောင်အဲ့တော့ background ထည့်ဖို့ဆိုရင်သူ့ရဲ့ sky mask ကိုဒီထည့်ဆွဲသွင်းလိုက်တယ်ပေါ့เนาะပြီးွားရင် background ထည့်မဲ့တက်ပုံဖွင့်လိုက်နောက်ပြီးွားရင်ဒါကို copy ကူးမယ်ဒီထည့်ထည့်လိုက်တယ်ပေါ့เนาะအဲ့တော့ဒီ layer ပေါ့နော်ဒီ layer ကို select မှတ်ပြီးတော့ select ထဲမှာ color range ရှင်မှာဒါကိုကောက်လိုက်ပြီအဲ့ဒါဆိုရင်ဒီမှာ brain mount နေရာပဲမြင်မယ်ဒီဘက်ကဒီဟာဖြတ်လိုက်လို့ရတယ်နောက်ပြီးတော့ရင်ကျွန်တော်တို့ဒီမှာ append layer ကို select မှတ်ပြီးတော့ max ပုတ်လိုက်ရမယ်အဲ့တော့ဒီမှာ link လေးကိုဖြုတ်ပြီးတော့ append layer ကိုရေးမယ်ပြီးတော့ရင် control d နေပြီးတော့ရွှေ့လို့ရအဲ့ဒါဆိုရင်ဒီ brain mount မှာအပြင်ဘက်မှာဒီအပြင်ကိုတွေ့ရရပေါ့နော်ကျွန်တော် background ပါလာပြီအဲ့တော့ background အများသောအဖြစ် over expose ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က control J နဲ့ပြီးတော့ဒီမှာ screen mode ပြောင်းတယ်အဲ့ဒါဆိုရင်တော့ပို့ပြီးတော့ delay ဝင်ပြီးရင်ဒီနှစ်ခုပေါင်းလိုက်ပေါ့နော်ပေါင်းပြီးတော့ကောင်းတာတော့ control U နဲ့ပြီးတော့ဒီ UN situation ခေါ်ပြီးတော့ situation နည်းနည်းလေးခြောက်ရတာကောင်းတယ်ပေါ့နော်အရင်ကြီး situation များနဲ့တည်းအဆင်မပြေဘူး situation နည်းနည်းခြောက်မယ် lightness နည်းနည်းလေးတင်လိုက်မယ်ပေါ့နော်okay ပြီးတော့ပြီဆိုရင်ကျွန်တော်တို့က control ရဲ့ shift ရဲ့ e ရဲ့နှိပ်ပြီးတော့ဒီနေရာတွေကိုပေါင်းပြီးနေရာတစ်ခုလုပ်ရတာပေါ့နော်အဲ့တော့အဲ့ဒီနေရာမှာ filter ထဲမှာ lens correction ကိုသွားပြီးတော့ဒီ chromatic aberration ပေါ့နော်အဲ့တော့တဘောကတော့အပြင်မှာတက်ပုံရရင်ဖြစ်တယ်လို့ဒီအနားလေးမှာပေါ့နော်ဒီလိုအနားလေးမှာကျွန်တော်တို့အကြောင်းပွဲနေတဲ့အနေအထားမျိုးတွေလုပ်မယ်အဲ့တော့ဒီ custom နဲ့မှာ chromatic aberration မှာဒီ parameter လေးတွေကိုနည်းနည်းလေး adjust လုပ်လိုက်တယ်ပေါ့နော်အဲ့ဒါဆိုရင်ဒီဘက်ပြင်မှာ line လေးပေါ်လာပြီ chromatic aberration သူကပို့ပြီးတော့ဓာတ်ပုံပိုဆန်သွားတော့ပြီးပြီး okay နေတယ်ဒီဘက်ကတော့ noise လေးနည်းနည်းထည့်ဖို့လိုတယ်အဲ့တော့ layer တစ်ခေါ်ပြီးတော့အဲ့ layer ကိုအမဲအောင်ဖြည့်တယ်ပေါ့နော်ပြီးရင် filter ထဲမှာ noise ချင်းမှာ add noisenice ဒီရလာပြီအဲ့တော့မှဒီမှာ screen mode ပြောင်းလိုက်တယ်ပြီးွားရင် filter ထဲမှာ blur ထဲမှာ gaussian blur ပေါ့နော်တော့နည်းနည်းလေး blur လုပ်လိုက်တယ် okay ပြီးွားရင်ဒါကို opacity ကို adjust လုပ်မယ်နော်ခက်ပပလေးပဲတင်လိုက်တယ်အဲ့တော့ before after ကြည့်မယ်ဆိုရင်ဒီလောက်လောက်ပေါ့နော်အဲ့တော့တကယ်အပြင်ကတက်ပုံနဲ့တူအောင်just လုပ်လိုက်တာပါ။နောက်ပြီးတော့ရင်ခုနလိုပဲ control alt shift e နဲ့ပြီးတော့နေရာတွေအကုန်လုံးပြန်ပေါင်းလိုက်တယ်မနော်။အဲ့တော့ပြီးွားရင်ဒီမှာ torch 2ဆိုတဲ့အားရှိတယ်။ torch 2ကြတော့ဒီ highlight area တွေကိုသွား lighten ပြအောင်လုပ်ပေးတာပါနော်။အဲ့တော့ကိုယ်ပုံအောင်ပို့ပြီးတော့ကြွလာ။အဲ့တော့ highlight area တွေလိုက်ပြီးတော့ retouch လုပ်လိုက်မယ်။ရပြီဆိုရင်ဒီမှာ opacity ကိုနည်းနည်းလေးပြန်ပြီးတော့ adjust လုပ်ပါတော့။အဲပြီးွားရင် knock on off လုပ်ကြည့်ဦး။ကိုပြင်ထားတာဘယ်လောက်ထိ effect ဖြစ်လဲဆိုတော့သိချင်တဲ့အတွက်ကြောင့်မလို့ on off လေးလုပ်ကြည့်တယ်။ပြီးွားရင် layer တစ်ခေါ်ပြီးတော့ brush 2ကိုရွေးမယ်။နော် brush 2မှာကျွန်တော်အမဲအောင်ရွေးထားတယ်ပေါ့နော်။အမဲအောင်ရွေးထားပြီးတော့မှဒီမှာပပတ်လင်မှာနည်းနည်းလေးအမဲအောင် shade လေးလိုက်ထည့်လိုက်တယ်ပေါ့နော်။အဲ့တော့ပုံကဒီစင်တာကိုပဲပို့ပြီးတော့ focus ရအောင်လုပ်တဲ့သဘောပဲလိုအပ်တဲ့ဆိုရင် opacity ကိုနည်းနည်းလေး adjust ပြန်လုပ်နော်ပြီးွားရင်ဒီမှာ on off အမြဲလုပ်ကြည့်ပါတော့ဒါတွေအားလုံးပြီးွားရင် control alt shift e နေပြီးတော့ copy mask လုပ်လိုက်တယ်ပြီးွားရင် filter ထဲမှာ sharpen နဲ့မှာ action max ပါနော်အဲ့တော့ဒါကတော့ပုံပို့ပြီးတော့ sharpen ဖြစ်အောင်လုပ်တဲ့သဘောပဲအဲ့တော့30လောက်ဆိုရပြန်မောင်းအဲ့တော့ပြီးွားပြီဆိုရင်ဒီမှာ adjustment နဲ့မှာ level ခေါ်ပြီးတော့ပုံရဲ့ contrast လေးကိုနည်းနည်း adjust လုပ်တယ်ပေါ့နော်ဒီ black point လေးကိုခိုင်းပြီးတော့နည်းနည်း adjust လုပ်မယ်လိုအပ်တဲ့ဆိုရင်ဒီမှာ mid tone နေရာစာ adjust လုပ်လို့ရတယ်
ဘောရင်ဒါတွေအလုံး group လုပ်လိုက်မယ်အဲ့တော့ before after ရှင်းကြည့်ရဆိုရင်ဒီလိုမျိုးရအောင်ပေါ့နော်အဲ့တော့ဒီ tutorial ကိုကြည့်လိုက်ခြင်းအပြင် main light တွေ fade light တွေ mood light တွေဘယ်လိုအလုပ်လုပ်လဲဆိုတဲ့ဟာကိုသိချာသိသွားတဲ့အခါကျရင်ကိုယ့်ရဲ့ပုံလေးတွေကိုပို့ပြီးတော့ကောင်းအောင်ဖန်တီးလို့ရလာမယ်ပေါ့